မင်္ဂလာပါဒီဗီဒီယိုထဲမှာတော့ကျောင်းသားကျောင်းသူတွေအမှားများတဲ့ make နဲ့ cause ဆိုတာလေးကိုအသေးစိတ်ရှင်းပြပါမယ် make ဆိုတာကပြုလုပ်တယ် cause ဆိုတာကကြတော့ဖြစ်စေတယ်ဒါပေမဲ့ကိုက grammar မှန်ဘယ်လိုသုံးရမလဲဆိုတာကိုဒီဗီဒီယိုထဲမှာအသေးစိတ်ကြည့်မှာဖြစ်တဲ့ပြင်ဒီဗီဒီယိုအဆုံးမှာ exercise တစ်ခါတည်း teacher နဲ့တူတူလုပ်သွားလိုက်ရအောင် teacher ကတော့ teacher IB ဖြစ်ပါတယ်အဲ့တော့ teacher တို့ make နဲ့ cause ကိုမသွားခင်မှာဒီစာကြောင်းလေးကိုကြည့်ပြီးတော့ teacher နဲ့တူတူစိတ်ထဲကနေဖြည့်ကြည့်လိုက်ရအောင် Traffic jams cause or make smoke in dozens of cities across both the developed and developing world. Traffic jam ကတခြားတို့ဖွံ့ဖြိုးဆဲရောဖွံ့ဖြိုးပြီးသားနိုင်ငံတွေမှာရောငွေအများကြီးဖြစ်စေပါတယ်အဲ့တော့တခြားတို့ cause သုံးပါလား make သုံးပါလားဟုတ်ပါတယ်တခြားတို့ cause သုံးပါမယ်ဖြစ်စေတာဟုတ်ပြီနော်အဲ့ဆိုရင်တခြားဒုတိယစာကြောင်းကြည့်လိုက်အောင်Traffic jams cause or make people angry. ကားပိတ်ခြင်းကလူကိုစိတ်တိုစေတယ်။အဲ့တော့စိတ်တိုစေတဲ့နေရာမှာတခြားတို့က cause ကိုသုံးပါလား make ကိုသုံးပါလားဖြေကြည့်လိုက်အောင်။ဟုတ်ပါတယ် make ဖြစ်ပါတယ်။အဲ့တော့တခြားတို့ဘယ်လိုမျိုးကွဲကွဲပြားပြားသိအောင်လုပ်မလဲ။ meaning လေးကိုကြည့်လိုက်အောင် cause ရဲ့ meaning က to make something happen တစုံတစ်ခုဖြစ်လာအောင်ပြုလုပ်တာဒီ cause ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ the hurricane caused widespread damage hurricane လေဆင်နှမောင်းကြီးကအပျက်စီးပေါင်းများစွာကိုဖြစ်စေတယ်အဲ့တော့တခြား grammar pattern အရကြည့်မယ်ဆိုရင် cause ရဲ့အနောက်မှာလိုက်တာဒီတခြားတို့ adjective plus noun အတွဲလေးဖြစ်ပါတယ်အဲ့တော့တခြားတို့မှတ်ထားမှာဒီ cause ရဲ့အနောက်မှာ noun လိုက်တယ်သို့မဟုတ် adjective plus noun အတွဲလေးလိုက်ပါတယ် widespread ဒီ adjective damage ဒီ noun ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့တခြားနံပါတ်1 make ကကြတော့ရော make somebody or something happy sad difficult etc အဲ့တော့သူ့ရဲ့အဓိပ္ပာယ်လေးကိုကြည့်လိုက်အောင် to cause someone or something to become happy sad difficult အဲ့တော့တခြားတို့ကဒီ make ရဲ့အနောက်မှာလိုက်တဲ့စကားလုံးဒီ somebody တော့မ something ပါလိမ့်မယ်ဒီနေရာမှာ noun တော့မ pronoun တွေလိုက်လို့ရတယ်လို့ plus adjective လိုက်ပါလိမ့်မယ်အဲ့တော့ you've made make a verb me pronoun very happy အဲ့ဒါက adjective ဖြစ်ပါတယ်အဲ့တော့တခြားတို့က make ရဲ့အနောက်မှာလိုက်တာဒီ noun တော့မ pronoun အပေါင်း adjective တခုဆိုရင်တခြားတို့က make နဲ့သုံးပါတယ်သို့မဟုတ်ကျွန်တော် cause နဲ့ဆိုရင်နော် cause plus noun သို့မဟုတ် adjective နဲ့ noun အတွဲလေးတခြားတို့လိုက်ပါတယ်ဟုတ်ပြီနော်အဲ့ဆိုရင်တခြားတို့ exercise လေးတွေတခါတည်းဖြည့်ကြည့်လိုက်ရအောင်exercise ရဲ့အသွားလား make ရဲ့ sentence ပုံစံကိုကြည့်ပြီးတော့တခြားတို့ဒီနေရာမှာ make သုံးပါလား cause သုံးပါလားဆိုတာတခါတည်းသိလို့ရပါတယ်အဲ့တော့တခြားနဲ့အတူတူအဖြေမတိုက်ခင်မှာဒီဟာလေးကိုလုပ်ဖို့အတွက်တခြား15စက္ကန့်ချိန်ပေးပါမယ်စားလိုက်အောင်ကဲဒါဆိုတခြားဖြေလေးတိုက်ကြည့်လိုက်အောင် The bad weather caused the accident yesterday မနေ့ကဖြစ်တဲ့မတော်တဆမှုကမကောင်းတဲ့ weather ကြောင့်ဆိုတာကိုပြောထားပါတယ်အဲ့တော့တခြားတို့ကဒီ verb ရဲ့အနောက်မှာလိုက်တဲ့ဟာကိုအရင်ဆုံးကြည့်မယ်ဒီ accident ဆိုတာကကြောင့်တခြားတို့ noun ဖြစ်ပါတယ်မနေ့ကဖြစ်တဲ့ကြောင့်တခြားတို့က caused လို့သုံးပါတယ်Number 2, the heavy traffic blanked it impossible to arrive to work on time this morning. ဒီနေ့မနက်ကအရင်ကြက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အချိန်မီမရောက်လာနိုင်ခဲ့ပါဘူးအဲ့တော့တခြားတို့ကဒီနေရာမှာဘာထည့်ရမလဲမသိခင်မှာအနောက်ကစကားလုံးဘာလိုက်လဲဆိုတာကြည့်ပါမယ် it က relative pronoun plus impossible adjective pronoun plus adjective ဆိုရင်တခြားတို့က makeလိုက်ပါတယ်ဒါပေမဲ့ဒီနေရာမှာ this morning ကဖြစ်ပျက်ခဲ့တာဖြစ်တဲ့အတွက်ကြောင့်တခြားတို့ make လို့သုံးပါလိမ့်မယ် Number 3 roadworks blank a traffic jam last week ဒီနေရာမှာဘာထည့်ရမလဲမသိခင်မှာတခြားတို့ကဒီနောက်ကဘာလိုက်လဲ a traffic jam ဆိုတာက noun ဖြစ်ပါတယ်အဲ့တော့တခြားတို့က cause လည်းသုံးပါမယ် last week ကဖြစ်ပျက်ခဲ့တာဖြစ်တဲ့အတွက်ကြောင့် caused ဟုတ်ပြီနော်နောက်ဆုံးဟာ driving makes people tiredအဲ့တော့ makes ရဲ့အနောက်မှာလိုက်တာဒီ people noun ဖြစ်ပါတယ် tired ကပင်ပန်းတာ noun plus adjective ဆိုတော့တခြားတို့ဒီနေရာမှာ make သုံးပါတယ် driving ကတခြားတို့ gerund noun ဖြစ်တယ်အဲ့တော့အနောက်ကနေပြီးတော့တခြားတို့ s ထည့်ပါတယ် makes
ဟုတ်ပြီနော်အဲ့ဆိုရင်တော့တခြားတို့ဒီဗီဒီယိုထဲမှာ make နဲ့ course ကိုရှင်းရှင်းလင်းလင်းသိသွားပြီချင်ပါတယ်အဲ့တော့ကိုယ့်ရဲ့ IELTS ကိုစနစ်တကျလေ့ကျင့်ချင်တဲ့ step by step တိုးတက်ချင်တဲ့သူများအတွက်တခြားတို့ IELTS foundation course ကို4 ရက်နေ့ March 2022မှာဖွင့်ပါမယ်အဲ့ဒီအတန်းမှာကြတော့တခြားတို့ IELTS ကိုမေခွန်းပုံစံတစ်ခုချင်းစီအသေးစိတ်လေ့ကျင့်တာအပြင် grammar lesson pronunciation lesson vocabulary lesson တွေအပြင်မှာတခြားကထိတ်တွင်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ total study hours ဒီ50 hours ရှိပါလိမ့်မယ်ပြီးရင်တခြားတို့တစ်ပတ်ကို Zoom live နဲ့ရရှိပါလိမ့်မယ်အဲ့တော့တကယ်စနစ်တကျစီစဉ်ထားတဲ့ foundation course ကိုတက်ချင်နေဆိုရင်တော့ဒီဗီဒီယိုအောက်မှာ foundation လို့တခါတည်းမှတ်ခဲ့ပြီပါတခြားတို့ team ကနေပြီးတော့ဆက်သွယ်ပေးပါမယ် Have a great day bye bye